အလုံးမင်္ဂလာပါ1 minute podcast တခုပြောပါမယ်လုပ်ငန်းသိတဲ့ net asset တချို့ရလိုက်တာရှိတယ်လုပ်ငန်းဘက်ကဝယ်ဈေးပြခြင်းမှုတခုပြန်ပေးရတယ်အဲ့တော့ကိုပေးရတဲ့ဝယ်ဈေးပြခြင်းမှုကများတဲ့အတွက် goodwill ထွက်လာတယ်ထွက်လာတဲ့ goodwill ဒီဝယ်ဈေးပြခြင်းမှုကများလာဖြစ်တဲ့အတွက်လုပ်ငန်းဘက်ကခြင်းရဲ့ညံ့မှမှုသဘော expense သဘောတက်ရောက်သွားတယ်အဲ့ဒီတော့ goodwill ဒီလုံးလုံးဆိုင်မှာ asset အနေနဲ့ non-current asset တခုဖြစ်သတ်မှတ်ပြီးစဉ်းပြထားမယ်နောက်ပိုင်း နှစ်ကလာတစ်ခုတင့်တော်တဲ့နှစ်ကလာတစ်ခုသတ်မှတ်ပြီး profit and loss statement မှာနှစ်စဉ်အရေးကြအမိုတိုင်းလုတ်သွားရမယ် written off လိုရမယ်လို့ပြောလို့ရတယ်နော် goodwill written off လုတ်ရမယ် goodwill ကို amortize လုတ်ရမယ်ဒီတော့ profit and loss statement မှာ website ထည့်မှလည်း goodwill မှာ website ထည့်မှလည်းအဲ့ဒီ double entry ရတော့ရပီးတာတိပီးတာဖြစ်ပါလိမ့်မယ်ပြန်ပြီးတော့နှွေးတဲ့နေတဲ့ချက်ပြန်စနိုင်ကြပါအဲ့လိုခြေစွတ်တမှာလည်း